ကျန so ်တ right? ဲ့နောက်ခုကျင်စပါပြီးတော့ Adobe InDesign CS5 ကိုလေ့လာတော့မယ်เนาะဒါပြတကယ်ဗီဒီယိုသင်ခန်းစာ ར ောင်း ਆ အဲ Adobe InDesign software ကိုဟေးကွန်ပျူတာထဲမှာဘယ်လို install လုပ်ရအောင်ထည့်သွင်းရမယ်ဆိုတာကိုရှင်းပြခဲ့ပြီเนาะအဲခုဟာအဲလိုဒီ install လုပ်ပြီးပြီဆိုရင် shortcut လေးကို desktop ပေါ်တင်ထားလိုက်ပေါ့เนาะအတွေ့အကြုံအနေနဲ့နေရာဒီမှာ ID ပေါ့เนาะ InDesign InDesign ID ဆိုတဲ့အတိုကောက်လေး ဟုတ်ကဲ့ဒီလိုဒီဖိုင်ကလေးနေပြီးဖွင့်လိုက်မယ်ဆိုရင်အဲအခုလို user interface မြင်ကွင်းကိုမြင်နေရမှာပေါ့နော်ဒါပထမဆုံးဒီရဲ့ Adobe In Design ရဲ့ welcome screen ပေါ်လာမယ်အရင်မှအစဒီမှာ colan နှစ်ခုရှိမယ်ပေါ့နော်အဲဒီဘက် colan ကအဲဒီမကြသေးမီကလောက်ထားတဲ့ file တွေပေါ့နော်သူက open a uh, recent item လ so, uh, ိ uh, ု့ခေါ်တယ်အရင်မှအဲ မကြလေးများလိုတဲ့ file list ကိုဒီမှာမြင်နေရမယ်အဲ့ဒီတော့အခုလိုဒီကိုဖြ่นလို့ရတာပေါ့နော်အဲဒီပြတဲ့နေရာမှာမပါဘူးရှင်က open ကိုနှိပ်ပြီးတော့ဖြ่นရမှာပေါ့နော်အခုတော့လေကျွန်တော်တို့ကအခုမှအသစ်စပြီလေ့လာမှဖြစ်တဲ့အတွက် create new ဆိုတဲ့အောက်ကနေဒီမှာ file document book library ၃ခုရှိတယ်ပေါ့နော်ကျွန်တော်ပထမဆုံးအလုံးအနေနဲ့အဲ document ကိုတစ်ချက်နှိပ်လိုက်မယ်ပေါ့နော် အဲဒီမြင်ကွင်းကြီးကိုမမြင်ချင်ဘူးဆိုရင်တို့ရောကဒုံရှိုးဂိမ်းကိုမအနေချစ်လိုက်ရင်နောက်တစ်ခါတော့မမြင်ဘူးဒါပေမဲ့ရှိနေတာကပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ကိုဖိုင်ထုတ်မယ်ဆိုရင်လစ်က်မှာဒီမှာမြင်နေရတယ်အသစ်လုပ်မယ်ဆိုရင်လည်းဒီမှာ create new မှာမြင်နေရဒါဆိုရင်တို့ရောကဒုံရှိုးဂိမ်းကိုမအနေမချစ်တော့ပါဘူးအဲဒေါကူမန့်ကိုခြေနေလိုက်မယ်ဟုတ်ပြီနော်ဒေါကူမန့်ကိုနေတော့ဒီမှာအဲ new document ဆိုပြီးပေါ်လာတယ်ဟုတ်ပြီနော်ဒီ document ဟို ဘာလို့ဘာဆွဲနဲ့ရိုက်မှာတော့အများသားပြင်တို့ဒီယုံနေမှာရိုက်တာဗောန့ပိတ် site ကိုအရင်ကြည့်လိုက်မယ်ယုံနေမှာကျွန်တော်တို့သုံးနေတယ်ပြင်မှာလဲလွေတွေ구ဝဲတွေရာလိစက်ကူဟာဘာစက်ကူတော့ E4 စက်ကူဗောန့နောက်တဲ့ E4 တဲ့နည်းလေးရှေ့ရလီကယ်အမလီကယ်စားရောတိတ်အမတန်အသုံးနေတယ်ဗောန့အဲဒီတော့ကျွန်တော်တို့ဒီမှာ E4 ကျွန်တော်တို့အခုအချိန်မဲ့ဟာကို E4 နဲ့စတင်ချိန်ထားမယ်ဟုတ်ပြီဒီမှာ အဲဒီ number of page 7မျက်နှာလိုချင်တော့ပေါ့เนาะကြယ်တော့လေကျွန်တော်က9မျက်နှာလိုချင်တယ် lucky seven ပေါ့အဲ9မျက်နှာလိုချင်တယ်ဆိုရင် number of page ကိုခွင်ရအောင်စပါမယ်เนาะ step page 7မျက်နှာပဲရစပါမယ်เนาะ ticket ကနေစပါမယ်အဲဒါဆိုရင် ticket ကနေ3 3 5 6ခွင်ပေါ့เนาะမဟုတ်ဘူး7မျက်နှာ300နေစပါမယ်300နေစပါသွား ဒါစတက် பே စ်ပေါ့တော့ဒီတိုင်းပဲတက်ဖဲထားလိုက်ပါပေါ့နော်အဲဖေ့ సింగ్ ပိချာဆိုတာကတော့ကျွန်တော်တို့စာအုပ်တို့ကိုဖက်နေရသလိုမျိုးဘယ်ရောညာပေါ့နှည်ရလုံးမြင်နေရတဲ့ပုံစံပေါ့နော်အဲ့ဒီတိုင်းလေးဘလိုဂျင်မှုကျွန်တော်တို့ကစာရွက်ချင်းစီပဲမြင်နေကြပါရဲဆိုရင်ဖေ့ సింగ్ పేजेस ကိုကျွန်တော်တို့ဒီမှာကြည့်လေးဖြုတ်ခဲ့မယ်နောက်တစ်ခုကစာရွက်ကိုကျွန်တော်တို့ကဒေါန်လိုက်ယူလာလားအလျားလိုက်ယူလာလားဆိုတော့ဒီမှာ orientation အလှဲ့ပေါ့နော်အဲအလှဲ့မှာ orientation ဒါဒီဒေါန် အဲဒီ portrait ပေါ့ဆိုင်နာအတဲပေါ့နေ <Kivol> s> <S ာ် down line ကြီးပေါ့ဒါကတော့ landscape ဆိုင်နာအလေမှဇရာတွေပါဖြုတ်မင်းစင်များတော့ပြန်အလေနဲ့ထုတ်တာများတယ်ပေါ့နော်အဲတော့လေကျွန်တော်တို့က down line down line သူ portrait လို့ခေါ်တယ် down line လေးပဲရွေးထားမှာနောက်တစ်ခုက colon colon လည်းတော့ကျွန်တော်တို့ number မှာဝိုင်းမဲ့ထားတာပေါ့နော်နောက်ပိုင်းမှာကျွန်တော်တို့က magazine စာတောင်တွေရိုက်မယ်ဂျာနယ်စာတောင်တွေရိုက်မယ် pamphlet တွေရိုက်မယ်စင်ဒါ colon တွေခွဲရအောင်ပေါ့နော်အဲ အဲကြာရင်တော့ဒီမှာကော်နေပါတော့เนาะဂတာဂတာကတော့ဘာလို့ဆိုတော့ဒီစောက်ချုပ်တဲ့ချုပ်သားလေးပေါ့เนาะဒါချုပ်သားလေးဘယ်တော့ထားမလဲပေါ့အရောတော့တော်တော်ချင်းစီပဲလုံးမယ်ချုပ်သားမလူကျင်သေးဘူးဆိုရင်သူ့ကိုကျွန်တော်တို့ကရှော့လိုက်ပေါ့เนาะအဲ0 0ထားလိုက်ပေါ့เนาะစာရင်းကျွန်တော်တို့ကချုပ်သားမယူတော့ဘူးချုပ်သားတွေယူမယ်စင်စာအလေတက်တက်မှာမပေါ်ဘူးเนาะဒီဇောင်းတစ်ဖက်ဖက်ကိုစောင်းပြီးပေါင်းနေလိမ့်မယ် အဲ့တော့ဒီတော့တကယ်ချင်းစီယူမှာဖြစ်တဲ့အတွက်ဂတာကိုမယူသေးဘူးဂတာ GDD ရာဂတာပါလေစင်စောက်ဒီမှာရေးမှတ်ထားတယ်နော်ချုပ်သားစောက်ချုပ်တဲ့နေရာမှာပင်လေးတွေပါဒီတစ်ဖက်ကနေချုပ်တယ်ဆိုရင်အချုပ်တဲ့နေရာလေးကိုဘလောက်ချက်မလဲလို့ပြောတာပါနော်အဲ့တော့ဂတာချုပ်သားနောက် margin margin ကတော့တည်ပြီးသားပါနော်ဘေးမြင်အဲ top ဘလောက်ယူမလဲအဲ bottom ဘလောက်အထက်ဘလောက်အောက် ပင်ညာဘလောက်ပင်ညာဘလောက်ထားမလဲပေါ့နော်အဲ့ဒါလေးတော့ရောသေးဒီတိုင်းလေးပဲထားထားလိုက်တို့တို့ဘာလို့ဒီမှာကြည့်လေ unit တွေကြည့်တာလေမီလီမီတာလေးနဲ့ပြနေတယ်နော်မီလီမီတာကကျွန်တော်တို့အင်တင်မှသုံးနေတယ်တို့တို့ညီမာညီမာသုံးတာကအာလက်မပေါ့နော် inches လက်မစနစ်တွေသုံးတာပေးလက်မစနစ်တွေသုံးတာဆိုတော့အဲ့ပြီးရင်အဲ့ဒါကိုကျွန်တော် setting မှာပြောင်းပေးမယ်ရောသေးဒီတိုင်းလေးပဲခဏထားထားလိုက်ဟာပြီးတော့ခဲဆော်ရီလေးအစ်လូចင်းပြီဆိုတော့ကျွန်တော်တို့မနိုင်ဘူးတော့ okay ကိုနှိပ်မယ်ဟုတ်ပြီနော် ဟုတ်ကဲ့နေမယ်အဲ့ဒီတော့ဒီ new to new document မှာကျွန်တော်တို့လိုဝမယ်ဟာလေးက page size မှာ A4 လေးရွေးမယ်ဗောနော်ဒီမှာ A4 ဒီမှာဒီမှာ A letter now legal letter တော့ american နိုင်ငံရဲ့ standard set ကိုပေါ့နော်အဲ့တော့ကျွန်တော်များကြီး size size ရဲ့ software တွေမှာလ Letter ကို default အနေနဲ့ထားထားတယ်ပေါ့အဲ့တော့ဒီ software အမေရိကန်ရေးတာလေအမေရိကန်ရေးတော့အမေရိကန်သူစကူသူဝေသူကအဲ default ထားပေးထားတာပေါ့နော်ဂျီဗီဇာဖြစ်နေတာပေါ့တို့နိုင်ငံအနေနဲ့ကတော့ E4 ကအဆင်ပြေဆုံးပဲ E4 ယူမယ်ဟောပြီးတော့ဗရည်းမျက်နှာလိုချင်တော့ပေးမယ် facing page set ကိုအမှန်ကြီးဖြုတ်ခဲ့ကျန်တဲ့သဘောတရားလေးယာသိရင်တော့ဘီဟောပြီနော်အဲ့ဒါ okay <other> နေလိုက်မယ်ဒါဆိုရင် ဆိုင် አይፎ အတွဲဒီဇိုင်းဆဆွဲဖို့အတွဲဆိုင်ရီလေးတူရအဆင်သင့်ဖြစ်နေပြီโอเคเนาะဒီထိနားလည်တယ်ဟုတ်ပြီ